ตั้งมาตั้งมาตั้งมาเจ้าตั้งมาเจ้าหนูอยู่เจ้ามาตั้งมาตัวเราช่วยละมาพ่อพ่อดีกว่าตั้งอยู่เนี่ยดูได้อย่างนี้เดี๋ยวย้อยวันตั้งนานยังไม่เปลี่ยนดูผมเปลี่ยนตั้งแต่ชาเมียมีกว่ามือรู้ไหมกว่าท้าเลยกว่าไอ้บ่ตัวท้ารู้แล้วไม่อยากกว่าคนมาอย่ามาตีร้องไม่ได้ดูเลยตีร้องมาแล้วคงกันแล้วได้ไม่เอาเลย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 ไม่เอา
ဟုတ်ကဲ့ကွာအကျက်ကိုလည်းတကောင်းမှန်ပါလေအချင်းကအဲ့ဒီအလုံးကဘောတာတဲ့သူများကျောက်ကြမြည်များဟမ်ချီစီပြချင်းသလားဟုတ်ဒီလောက်ပြီးတော့ပြောင်းမြတ်တစ်ချက်ပြောလားမလုပ်ပါနဲ့ကွာသူ့မှာတော့မတန်းရသေးပါနဲ့ပြောင်းပြောင်းတာလည်းဟုတ်ပါဘူးမင်းအချင်းဆိုရလား ဟိုကောကွာအကျက်ကိုလေတကောအဲ့ဒါတစ်ချက်တဲ့တော့မှာတော့ပဲရအောင်အသိတက်လိုက်ရဖေးအောင်လေမင်းတို့အိုက်ကောင်ဆွတ်ဆက်ပြီးအထင်မကြီးနဲ့ဘာဖြစ်လို့လဲငါမင်းမမျက်နှာကြောင့်အိုက်ကောင်အလျှော်ပေးလိုက်တာဟုတ်မင်းအလျှော်ပေးတာပေါ့ဒါဒီလိုဖြစ်လာတာအလျှော်ပေးလိုက်ဟုတ်ထင်ငါအလျှော်ပေးတာဒီလိုကြီးအလျှော်ပေးတာသေတော့မင်းကတော့ဒီကငါမျိုးကမေးကောင်ပဲဟုတ်ငါတို့အမေကလေငါတို့ညီကိုတော့မ
ထဲမှာဗလာရှိရေမိစ္ဆာမပိတ်ပိတ်လေးလေးဖြစ်နေမိစ္ဆာပေါင်ပေးရတယ်လုံးမလည်းမသိပိတ်ညှောင်းပြီးတော့အထွေးသုံးသားဆိုတော့အချောဆုံးလေးဖြစ်သွားတာအချောဆုံးကိုကူကတော့တတ်သိလိုက်ကျင်တော့ကွာဒါမဲ့ငါအမေကိုတန်တရားတစ်ခုဖြစ်နေတာသိလားဒါပဲကွာအမေရလေအဲဒုံညီကိုတော့မွေးတာတယောက်ယုံနဲ့တယောက်မတူကြဘူးအီးဟုတ်တယ်သိလားသူကြတော့ကြောက်ပောင်းရုပ်အမင်းကြတော့အယောဒီတန်းရုပ်အဲဘာဖြစ်ဘလို့ငါကြတော့ရန်ကုန်သားငါကြတော့ငါဘာလို့ဆိုအမေကအရင်တော့ကြောက်ပောင်းမှာခညာအယောင်းဝယ်လုတယ်လို့ပြောတယ်ဟိုငါလည်းမကြောက်ဘူးကွာသူကြောက်ပောင်းသွားရင်လည်းရလာတာဖြစ်အောင်ကျောင်းမဲနေရပါတယ်တော့ဖြစ်နေငါတို့၃ယောက်လုံးကကြည့်တယ်တယောက်ကမဲတယ်တယောက်ကဖြူတယ်တယောက်ကပိတ်နေတယ်ငါမေကိုမတင်ကားဘူးကွာဟုတ်တယ်ငါလည်းမတင်ကားဘူးမေကငါတိတ်မတင်ဘူးဘယ်လိုလဲမေကိုပြောနေတယ်ဘယ်လိုလဲမေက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 ကလည်းမေကကလည်းအရောချောင်းကုန်ကြီးဟုတ်တယ်ကိုညိဒုက္ခတာလို့အရာအရာရနေမလောက်ကြောက်ဘူးကျွန်တော်ကြိုးစားပြီးတောက်ရဆက်ထားပါအော်ဒီလိုစားဒီလိုမီဒီမှာအဲ့လိုနေတိတာနေမိနေမှာဒဏ်ရာတွေနဲ့ကွာတိုင်းနေဆက်နေတော့ဦးကျော်သူရဲ့နိုင်ကူညီမှုနဲ့အဆက်တော်ရှိလို့လားရှိရပါဘူးသွားမှာဘာတော့ရရတော့စိတ်ငုံပြီလေနော်စိတ်ထဲကြောင်လို့ပြောတာကျွန်တော်ကြိုးစားပြီးတက်ချင်ဦးမှာပါတက်ချင်ဦးမှာဒုက္ခတွေပေးဦးလားကျွန်တော်သမီးလေးကိုကျွန်တော်တာဝန်ယူရမှာအနာဂတ်တွေရှိမင်းသမီးလို့မြတ်တာဝန်ယူမှာဒီပုံတန်းနဲ့မလုပ်နဲ့ဩနာကောင်ခေါင်းထိရပါတယ်ဒီမှာကိုမုံညို့လို့အင်အားဖိနေမသိဘူးဖြင့်ဟိုရရှိပပိညောင်းတဲ့ကောင်ပြောရလားဟုတ်တယ်ဟုတ်တယ်မလေးဝေချာမလေးနဲ့ DA DA အော်ကျွန်တော်အော်တော်မော်နိုင်တော့တကူလုံးကန်းရိုက်ထားသလိုပဲဟောဘယ်နဲ့ကန်းရိုက်တာဟဲတကူလုံးဟိုကောင်လက်ဝိတ်တမဘလို့မကောက်ခင်လက်ဝိတ်ထိုးတာအကောင်ကနော်ဟိုကမျိုးတော်သေးမျိုးလောက်လို့တာပဲကန်းကောက်တာကောင်းထိထားပါလေလို့ပြောနေတယ်လို့နေလို့ခြေတော်ဆက်ထားလို့ဆက်လားအကောင်တော့ကြောတယ်ကက်ကောไอ้ตังจองยินนี่จาวเว้ยจองยินนี่จาวกูก็ขอละไอ้ตังจองยินนี่จาวแล้วก็ขอละอย่าไปบาชุบเลยบาชุบได้แล้วเออชุบได้แล้วอ๋อดีอยู่ได้เด้อลูกคือเราสั่นนะลูกสั่นนะไอ้ตังโดไอ้ตังจองโดว่ะเออโดๆก็ขอละจ้วยต้องมั้ยล่ะพี่เออสัตว์ดะกะอยู่บนนี่บาบรุขอเนี่ยไม่ดีมอญอมอญอะมอญชื่อดิลาๆๆไอ้หมอตักแกล่ะအာဒီကောင်ဘာထုတ်ချုပ်တွေလောက်လာပြန်မလဲမသိဘူးကွာပြတ်တနာပဲဟဲ့ဘလို့ပြရလဲမုံညိုမုံညိုရဲ့ဘလို့ပြရလဲဒံရဒံချက်တွေနဲ့ဘာဖြစ်လဲဟဲ့လားသူမိမရဲ့နောက်ကြာလေအကောင်တီးထုတ်လိုက်တာမသေးတာကံကောင်ရုပ်ဝင်လေကြည့်တေဝါကတခါတည်းကအဲနင်ပြောတော့လူမျိုးစောဘာလူမျိုးတော့မှတ်ကြ
ပခက်မှာတွေ့တာအာသူကလေးသူကမင်းရောက်ထားတဲ့ကလေးဟုတ်တယ်ပထမမိမနဲ့မွေးထားတာအဲ့ဘာလဲဘာလဲချက်လို့တော့လဲဘာလဲလို့တော့ဘာလဲလို့ထားကြောဟမ်ကိုကြီးရဲ့ညီလေးဘာမှမလုပ်ပါဘူးဟမ်သူဘိုက်ကလေးပဲကြည့်သွားတာဩဘိုက်ကလေးကြည့်အောင်ဩဘိုက်ကြည့်အောင်လို့လုပ်တာလေသားမလေးဘိုက်ကြည့်အောင်လို့လို့ဘိုက်ကြည့်အောင်လို့ဘိုက်ကြည့်မလဲလို့ဟဲ့ငါရောက်ကြောက်ဖြည်းဖြည်းလောက်ကြပါဟဲ့ငါမှုဆုံးမဖြစ်နေပါမယ်ဩဟမ်အမေရဲ့အမေတော့ကျွန်တော်လည်းမပြောချင်တော့ဘူးก็บาออกไม่ได้กว่าไล่ออกเลยไล่ออกเลยต่อยกว่างาตลอดหน้าชุบเลยมันไม่หนีแค่တော့แกมุนอยู่ดีไฟกิจจะหลุดตามมาเลยนี่มะนี่งามาเดมาดุกิดาอีผิดพี่แล้วคราวนี้กระหนอแน่เนี่ยงาผิดนี่งาลลอดแต่ดีไฟงาตามมูนายได้อูเฮ้ไอ้หลอลลอไม่เอาเลยดีไฟก็เนเน่ย่าดิงาตีได้เลยงาได้ย่าล่ะငါတောင်းယူမှာပေါ့ရန်ကုန်ပြန်လာမယ်လို့နင်ကပြောပွားရည်လေဒီမှာဒီမှာကြိုးပဲကားနေတာဘာမှမတတ်နိုင်ဘူးပြန်လာမှာပေါ့ငါသမီးလေးခေါ်ပြီးငါပြန်လာမယ်ဟုတ်ပြီလားဒီမှာငါသမီးလေးရှိတယ်နင်ငါသမီးလေးကိုပါနင်တောင်းယူပေးရမယ်ငါသမီးကိုငါလေတောင်းယူရအောင်ငါမွေးထားတာလည်းမဟုတ်ဘူးငါနဲ့လည်းမဆိုင်ဘူးသိလားဟာမယူနိုင်လို့မရဘူးဒါသွေးရင်သားရင်လေငါနဲ့ရတာလေဒီဘိုက်ကလည်းငါနဲ့ရတာဟိုကလေးကလည်းငါနဲ့ရတာငါနဲ့ရတဲ့နှစ်ယောက်တို့နင်မတောင်းယူရမယ်မယူနိုင်ဘူးငါသမီးကိုနင်တောင်းယူဟုတ်လားอยู่ไหนวะงาตะเมียวตาวอยู่นะนี่แหละมันป้องอ่ะมันยางเปลี่ยนไห้ห่าป่ะบอกเลยยางเปลี่ยนไห้ยางกองเปลี่ยนมาติล่ะไปเปลี่ยนงาเนี่ยโตตะขั่นแม้โมยโหงาตัดเฮ้ยงาเนี่ยเต้งาต้องอ่ะงาอยากจะได้แต่ตั้งนี่ขนาดไม่กระเด็นตั้งมาฮะเปี่ยวเลยพี่น้องพยายามไว้ล่ะโกเลยแม่เลยเปี่ยวเลยที่มางาดุกิดาเนี่ยแซ่เลยกว่าอย่างเดี๋ยวมาดุกิดาตัดจ้ะเอ้ตัดจ้ะตัดจ้ะฮะมาแล้วมิกกี้จะเอาคุณนี่บ้างมาตัดมิตาเล่ตาเล่มอญอยเอเมอตะชิชิณีซิชิโลชิเบร่อมาไอ้หัวเปียมลาบาเนตาเล่เยมอญอยเอเมตองแมมาเนตาเล่เยจนากุญีบาวมาตามิกิโอเยงจีจอญิมาเมตตากะบวะยองนาเลอตุยองไลซาไม้มาบ่มีเวอโจลาปิโอกัญญาเวอสีบอเปมะตาตะบอกะจ้องซากูกินด้วยอะเมมาคุมาจ้องซาเล่ลาเจซูชิอะเมท่านโตเยอะกูแลมาจนเอายีเล่ตะคั่วหลอกไตบาละมินูอะแลไทนอมะทันอะตุซะบิซะลันเอ้บากูเยตนาบาละแกเสียกว่าอะล่ะสิยกบูลงน่ะอยู่ว่าတော့အကိုကျွန်တော်ဘူးလိုက်ကြီးမတော့ပါဘူးခင်ဗျာဒါအကိုတို့လည်းအကိုတို့တောက်ဖို့အကိုတို့ဝယ်လာကျွန်တော်ကကျွန်တော်နိုင်တော်ကလေးပဲကျွန်တော်တောက်မှာပါဘူးเนาะနောက်တစ်ခုဒီဘူးရောကျွန်တော်ပါးစပ်နေလဲကျွန်တော်ဒီလိုတက်ပြီးမတော့ပါဘူးဘာကြောင့်လဲဆိုတော့လူစီဘလူးစီဆိုတာရှိတယ်ကျွန်တော်တို့ကเนาะစီကန်းနဲ့သွားနေတဲ့အတွက်ကြောင့်ကျွန်တော်ဒီဘူးရောကျွန်တော်ပါးစပ်နေတက်တောက်တဲ့အခါကျတော့အကိုတို့တောက်ဖို့အရင်ခက်ခဲသွားလိမ့်မယ်အဲ့တော့ကျွန်တော်နိုင်တော်ကလေးပဲကျွန်တော်တောက်မှာပါကျွန်တော်မှရေခေါ်ကလေးပါတယ်เนาะကျွန်တော်ရေခေါ်ကလေးတက်ထိုက်ပြီကိုเนาะကြီးကြီးကျယ်ကျယ်တွေလှုပ်လှုပ်กว่าဟုတ်ဟဲ့တော်နနလေးနနလေးနနလေးပဲနနလေးပဲအေးတော်ပြီကျေးဇူးတင်ပါတယ်ရောအမဒါလေးခဏခိုင်းတာပြီနော်ကျွန်တော်ပစိုးစည်းခြင်းတော့မပစိုးပြေးကြခင်ဘွက်ကခိုင်းထားပြရလေအေးဟုတ်ကဲ့အမရှင်းလေးနေတဲ့တို့နော်ပစိုးကပြေးကြတော့မှာမဟုတ်နော်အမရှင်းလေးနေတဲ့တို့အေးကွာအရာညာရောလို့မရဘူးကွာဒီဘန်းညာနေမှာလုံးလုံးပြီးတော့မိဘကိုလုံကျွေးနေရတော့အရန်ရောက်လို့အမလေးတောက်အပြင်းတောက်လို့မရဘူးလို့ဆိုဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီပန်းကြံထဲမှာအလုံးလုံးပြီးမိဘကိုရှာကျွေးနေတာဆိုတော့အရန်ကျွန်တော်တောက်လို့မရအပြင်းနဲ့တောက်လို့မရ No အမလေးအချင်းတို့ကလေးပါလိမပေါဘူးလားအချင်းတို့ပါကျွေးရအောင်ပါကဲရော့ပါရမီကိုအစာဆုံးဖြည့်ပေးမှာဟုတ်ပြီလားရော့ဟုတ်စလုံးမစားမယ်ကွာလာမလေးကျေသူတင်လိုက်တာအကိုနဲ့မရဲ Knock ရေးနေတော့ Knock နည်းနည်းဟုတ်ကဲ့တော်ပြီကို
တနိုင်တပိုင်းလေးပဲကောင်းတယ်ဖွေးထုံမလို့ပလုတ်ပြင်းနေတာဟောသူပလုတ်ပြင်းမလို့နေနေနေတောက်ပြီပန့်ယုံတာကွာပလုတ်ပြင်းပြီးတော့မျိုးချရသေးရေဒီမှာအကတ်တက်ရှိလို့မပြောလို့မိမမိမလှုပ်ကျွေးနေရတဲ့ခါကျတော့ကျွန်တော်ပတ်သက်ကိုချွေးချွေးတတသုံးရတယ်ကျွန်တော်ကလေနော်ကျေးဇူးတင်ပါတယ်အကူနဲ့မနော်အေးပါကွာအေးပါဒီမှာကြည်နူးကျင်လို့လာပါလေငါသားတယ်လာတွေ့နေကျွန်တော်လာတော့ကျွန်တော်ဒီဘက်ကလာလားဒါမှမဟုတ်ကျွန်တော်ဒီဘက်ကတော့ဘယ်ဘက်ကနေလာဒီဘက်ကနေလာတာမဟုတ်ကျွန်တော်ဒီဘက်ကလာကျွန်တော်အခုပြန်ပြီးတော့ကျွန်တော်ဘယ်ဘက်ကိုသွားဒီဘက်ကိုပြန်ရမှာဒီဘက်ကိုဟောအဲ့ဘက်ကိုကျွန်တော်ပြန်ရမှာကျေးဇူးလည်းတင်ကျေးဇူးတင်နော်အဲ့ဒီအန်ဒီရရှိရနော်နည်းနည်းယူဆိုင်နော်ရလာရကျောင်းဘာတွဲပြီးတော့ပို့အောင်မင်းအဲမိမလုတ်ကျွေးနေလို့အန်ဒီယံဖြစ်ဘူးအေးပါဘာလို့ပြန်လာလဲမစားရရင်လာတွေ့ကျွာမင်းမကြီးမရအောင်အမေတို့ကတော့ပေါ့ကူနာရဲဟောချစ်ကျွမ်းရဲ့ချစ်ကငင်းလေးနေလေးလေးမနာဘူးလုံတော့နာမှာကျွန်တော်ချစ်တယ်ဘာလဲကြောက်နေဘာဖြစ်အားမဆိုင်ဘူးအားမဆိုင်ဘူးအဟောဘာလို့အောနာဟောအဘလူးဘလူးရီအောနေဟာဒီကိစ္စမရဒီကိစ္စကငါရှင်းဝင်းရှင်းကူနာရဲโอ้ชิซงเหรอชิตัวญีลีนี่นี่ญีลีนี่มะนาวต่งหนอนามาชิตัวชิโอ้กูว่าจอกเลยนามาอ้ามะใส่กูอ้ามะใส่กูอือกูก็ชิชิไปอ่ะมะเลเฮ้ไอ้แต่ตีเนี่ยบะมาโอ้ชิดีมาดีมาดีมาเอ้เฮ้ชิมาเอ้ๆๆปาลงไหนโอ้เฮ้เนี่ยบายลงเนี่ยละเด็ดเนี่ยเปลี่ยนตาปาလဒန်းကြောင်မြအမလေးတေးပါပြီနာနေနဲ့ဘေးပောင်းဝင်ထင်လွဲကုန်ပြီငါရောက်တာဦးတော့နော်ငါရောက်တာမူရင်စက္ကမိုင်းတွင်းမှာအလုံးချင်းကျက်တွေဖြစ်သွားနိုင်ထားလားမြေလုံးထားလားရောက်ညတက်ဘလောက်ရှိပဲ18နှစ်ဟာ18နှစ်ဟုတ်ညဘူးဒီရန်ကုန်ကလားနေရလားရွရွရွနေဒီကိုပါဟုတ်လားတော့အလုံးလို့ဖို့အမေအလုံးလို့ဖို့ဟုတ်ကိုင်တည်းအလုံးမလုံဖက်နဲ့ဒီမှာလာပြီးတော့နင်ဘာလားလုံနေတာလဲလဲလာညက်ပြီအာဘာလဲလဲလာညက်ပြီမရောတနာယူမင်းငယ်နေတာငါတို့မေးပွားနော်ဟုတ်တနာလေးပါတက်လေအဲ့ချိန်မှာကို့ဘွားတက်လန်းတော့တနာလေးပါတက်ဟုတ်ဟုတ်ဟုတ်နော်တင်းနေပြီညက်ကျွန်တော်နော်ဆက်ရှင်နေပဲရှိဒီချိန်ရည်သားထားလို့မရဘူးနှလုံးသားအင်မလဲနုနယ်သေးတယ်ဒီချိန်မှာသွားရွေးချယ်ဥတော့တွေကမဖွင့်ပြောသေးဘူးအဲ့သူကချက်ကိုသွားရွေးချယ်လို့မရမင်းတက်ဘယ်လောက်ရှိလဲ19ရှိပါပြီ19မင်းမိဘလုံးမကြောက်ဘူးလားဟုတ်ကြပါရဲ့လက်လက်တယ်ကျွန်တော်ကုမ္ပဏီဝင်တယ်ကုမ္ပဏီဝင်တာကုလုံအားနေတဲ့ချိန်ကျုံးမှာမင်းဒီကိုလာတရားမလို့ဘာလောက်ကမလဲဆိုတော့မင်းပယံလိုက်ဆင်းပြီးတော့မိဘကိုလုတ်ကျွေးတဲ့ဟုတ်ပယံလိုက်ပြောင်းပါနော်မင်းတို့ငါ့ကိုနမူနာဆံများကြည့်ရဟုတ်ဟုတ်ငါကအသက်30ရောက်ပါ30ရောက်ပါရောငါမေကိုငါဘယ်တော့မှစိတ်ဆင်းရအောင်မထားဘူးအမြဲတမ်းငါလုတ်ကျွေးဒီလိုပုံစံနဲ့လုတ်ကျွေးတာဒါအရေးတော့တယ်ဆိုတာငါလုတ်လုတ်တဲ့ခါကျရင်ရဲရဲတဲတဲလုံနိုင်အောင်လို့โอ้กูปี้တော့อัสไซน์หนองลงอ่ะตอกเนาะไอ้တော့เมเมกูเบยอ่ะตัวเออเล่เล่เล่กูอ่ะเล่กูเล่กูอ่ะဟုတ်เมเล่กูဆိုတော့ตันลีเนี่ยပါဟိုဘက်ကန်ဒီဘက်ကန်မဟုတ်မဟုတ်ဘူးဘယ်ตันလဲမို့ကျွန်တော်ထောက်ချက်ပဲလေထောက်ချက်ဟိုဘက်ဟိုဘက်လာကလေဟုတ်ดิเออထောက်ချက်ดิညီမကြီးกูเบยอ่ะไล่ไล่ตายอ่ะဟုတ်ไล่ตาဟုတ်ไล่ตาဆိုတော့กูโบทรงมานี่ล่ะဟုတ်ไล่ตาเนี่ยโบทรงอ่ะนี่นี่เลยเว้ยล่ะกูတော့ไลน์กันแล้วกูเปลี่ยนแล้วเออไม่ต้องมีตระๆขอเลยอ่ะบาร์ดิกูจะขอเลยจะขอเลยต้องมั้ยล่ะอย่าไม่อยากไอ้เหรอนอกตัวมั้ยดีๆปั้นจันมานี่นูเราเราไม่ตั่วจริงมั้ยไม่ลาไม่ลาไม่ลาไม่รู้งายวยได้เหรอเนาะอ๋อติอ่ะมีนูยวยเลยเนี่ยชิดตูยีตาเพียงยวยมาส่วนดีโลกองญูยวยโลไม่อยากอ๋อกูတို့โลค้านๆแง่ๆตีๆจริงๆเนี่ยโลกอีจองกองๆตีนี่แหละหลูမျိုးတွေကိုยวยอ่ะအကိုကအသက်30နာကတ်အကိုညီမလေးရွေးလိုက်မယ်ဆိုရင်အကိုကြီးကညီမလေးကိုဥနှောင်းနဲ့ကြမ်းပြီးတော့ကိုသောလှုပ်ပေးနိုင်ရွေးခွင့်မနောက်တော့ရွေးတော့မရဘူးနော်တိရအောင်ညီမလေးဟုတ်ကဲ့တော်တော်တော်မယ်နော်နော်ဒီကုန်တော်မယ်သွားသွားမယ်အတူသွားမယ်မမတူတော့သွားပါဒီဘက်တော့မနာစမင်ကလေးများနေ
ยินยินนี่นี่โหมาดีมาไทงามียินยกกะเลฮะมะเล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 ตวยละตวยละเฮ้มะเลมะแม่มะตะเลอืมงานนี่ละเปี่ยวบ้าไล่ย่าดอลูลีเฮ้เฮ้เซนเลจังมะเลมะเลมะตะมะซะดิเฮ้ซ้วยซ้าลูกอ่ะดอลีมะเลกั๊กคะเน่เบ้อืมอะตะมะยายดิตวยละล่ะชอบรอก่อนตั้งไงลิฟ้าแล้วกว่าไม่เว้ยผ่าเว้ยมาล้านแหน่พี่รอพี่มาล้านพี่รอเฉยเลยไอ้ลุงไม่เอาเลยยกจ้านี่ไอ้ยงอ่ะหมูมีบ้าโดดช่วยบ่ช่วยซ้าจะซ้ํามาลูกแก่ดิแล้วเฉยนี่ไม่กล้าหูเฮ้ถอดละอะไรจ๋าตั้งไงละเปียกมาไม่ช่วยลูกแก่เนี่ยมีบ้าโดดช่วยบ่โจ้ดาจังซ้ํามาอะกับไน่ะพูดถ้าก็รู้ชินแค่นี้เดี๋ยวนี้ถ้าบายีด่าเราที่มาว่าซื้อเนี่ยมาดีกว่ามองมองโค้ง9000ส่วนนี่บายีด่าใช่9000รู้นี่รู้อะไรแท้ท่าล่ะฮะเนี่ยนี่ไม่ใช่9000บาวะรู้วะรู้รู้มันไม่ดีเว้ยเนี่ยบาไม่รู้ง้าวมองโค้ง9000ส่วนนี่แท้ท่าเราเค้าไม่อยู่มะล่ะรู้ทุบแท้ท่าฮะโทษครับบาเนี่ยปัสสัตติโหลทั้งเปี่ยวทั้งมองโค้ง9000มองโค้ง1000มองโค้ง2000นี่เนี่ยนี่รู้เค้าไม่ปัสสัตติงาโค้ดะซุบิแล้วซื้อนี่แท้แท้เนี่ยဘလောက်ငါတိတ်ကြကြရအောင်မလုပ်လေเนาะငါခုနေရုံငါတခါတလေပဲလာတာခမင်းစားရင်တစ်ချိန်မဲ့ငါလာတာเนาะခမင်းစားပြီးငါပြန်လာပဲကုနေနေမကောင်းတဲ့ရက်ငါတရက်မှတော့မလာဘူးအဲ့ဒါနေကနေဝယ်ချင်တယ်ဝယ်လိုချင်တယ်ပတ်သက်တယ်လိုနေပြီးစားဘူးမောင်ခိုး9000ဆိုပြီးထက်တာနေငါတိတ်ကြအောင်ချလိုက်တာပဲသိလားဒါမှငါတိတ်ကနေငါနေတာငါမှလည်း300ဆက်ဆက်ရှိတယ်ငါပတ်သက်နေမှာရက်တည်တာเนาะရှင်းတယ်เนาะခိုးစားတဲ့အကြောင်းမရှိဘူးဒါမှကိုယ့်အနေကိုရှိပြီးလားကိုမိုးစလိမ့်ဘူးနေကလူတွေပါစားတိုင်းငါလာပြီးမောင်ခိုး9000မောင်ခိုး9000နဲ့ဟာလဲကွာကျစ်စီမင်္ဂလာရှိပတ်သက်ရောက်တဲ့ခါတိုင်းငါကြီးလာဆိုဆိုရတာကိုယ့်ကိုဘာလို့တုံးလို့ပုံမှန်မသိပဲနဲ့ငါလာပြီးတော့ဆိုဆိုတယ်တသက်မှာတိုက်ကလေးလာချတာဘာလဲကွာကျစ်စီမင်္ဂလာရှိတုံးကွာနောက်နေရစားပြီးခမင်းလည်းသွားမစားတော့သွားငါတိုက်ကအောင်ချလိုက်တာနဲ့တူပဲငါကနောက်တယောက်ချက်ပြို့ဖို့နောက်တယောက်ပဲငါရှာတော့မှရမှာငါဒီတူတဲ့မင်းနေလို့ညာငါနောက်တော့ရှာမှရတော့ဘာကွာမင်္ဂလာမရှိကျစ်စီမရှိပတ်သက်ရောက်တဲ့ခါတိုင်းဒီလိုမောင်ခိုး9000မောင်ခိုး1000နဲ့ဆိုဆိုနေရောက်ယောက်ျားလေးကအိမ်နှင်းသဟိုးနေမဟုတ်ဘူးယောက်ျားလေးမှာလေယောက်ျားလေးသိခါတယ်ယောက်ျားလေးရှိတယ်နော်ကိုမိုးဆက်လိုက်ဖို့ဘီယာဖို့ဆိုတော့သူ့နေရာနဲ့သူတော့ကပ်ပြီးသားပဲယောက်ျားလေးမှာဒါလေးတော့ဒါလေးသုံးဖို့ဒါလေးစွဲဖို့တော့ကိုမိမလေးကြီးကခိုးနေရအကြောင်းမရှိဘူးသူ့ဘာသူ့အကြံနဲ့သူတို့ရှိပြီးသားငါလည်းဒီလိုပဲငါမှလည်းငါအနေကကတ်ထားတာလည်းရှိတယ်ငါတက်ခိုးနေရအကြောင်းမရှိတော့ဘူးဒါတော့ငါ့ကိုလာဆိုဆိုရတာတော့ငါအမှန်တန်စိတ်နာရှင်းမငါ့ကိုရိုက်နေတာဒီလည်းငါစိတ်မနာဘူးငါ့ကိုဘာလို့လုံးဝစိတ်မနာဘူးဒီတခါငါစိတ်နာဆုံးပဲကွာရှင်းတာလေအတော့တချောင်းအောင်လည်းမရှင်းတာ